ကဲကြီးနေကြတဲ့တင်တို့ရောနမိတ်ကြီးစက်ပြာမှုတွေခိုလာနေတက်ဘလ်တစ်စိမ်းလပ်တော့တစ်စိမ်းလက်ဖက်ချောက်တွေအာလူးကြော်တွေကိုစက်ရုံတွေကဘလို့များထုတ်လုပ်တယ်လဲဆိုတာကိုစဉ်းစားကြည့်ပူကြမှာပါဒါကြောင့်မလို့ဒီကနေ့မှာတော့ပရိသတ်တို့အတွက်နမိတ်ကြီးထုတ်ကုန်တွေကိုဘယ်လိုမျိုးပြုလုပ်ထားကြတယ်လဲဆိုတဲ့ထုတ်လုပ်မှုအစီအစဉ်လုပ်ငန်းစဉ်တွေကိုကျွန်တော်စူးစီးတင်ဆက်ပေးသွားမှာပါ။ကဲဒီတော့တင်လို့လေပါကစ္စတန်နိုင်ငံကစက်ရုံတွေမှာနမိတ်ကြီးထုတ်ကုန်တွေကိုဘယ်လိုထုတ်လုပ်တယ်လဲဆိုတာကိုလေ့လာဖို့အစီအစဉ်ဖြစ်ပြီးဆိုရင်တော့အခုပဲအစီအစဉ်လေးကိုစလိုက်ရအောင်ပါ။ Good Mac Cola.ပါကစ္စတန်နိုင်ငံဟာအစ္စရေးနိုင်ငံကထုတ်ကုန်တွေတော်တော်များများကိုဘွိုက်ကောက်ထားကြပါတယ်။ဒီတော့ကျွန်တော်တို့ကတောက်တုံးနေကြကိုကာကိုလာပက်စီစတဲ့အစားအစာတွေပြည်တွင်းထုတ်ဖျော်ရည်တွေကိုဒါတောက်တုံးကြပြီးအဲ့ဒီဖျော်ရည်ထဲမှာတော့ Nice Cola, God Mac Cola စတာတွေအပြင်တခြားသောဖျော်ရည်တွေလည်းမျိုးစုံရှိပါတယ်။ဒီတော့ပါကစ္စတန်နိုင်ငံအတွေ့မှာအများစုတောက်တုံးနေကြတဲ့ဒီဖျော်ရည်တွေကိုဘယ်လိုမျိုးလုပ်ထားကြတာလဲ။သူရဲ့ဖျော်စံနည်းကတော့တခြားသောဖျော်ရည်တွေလိုပဲတခြားအယောင်တင်ရေး Caffeine,Prosex SX ပြောင်းမှုအစီအစဉ်စားတာတွေအဓိကပါဝင်ပစ္စည်းအနေနဲ့အသုံးပြုပြီးဓာရီအလုံးကိုအထူးရည်တစ်မျိုးဖြစ်ဖန်တီးရင်းတာရှိခံစီတွေအနံ့အရာသာတွေစားတာတွေဖြည့်စွက်ထားကြတာဖြစ်ပါတယ်ဒီအစဉ်တွေအလုံးပြီးဆုံးပြီးတဲ့နောက်မှာတော့ကိုလာအရာသာဖြော်ရည်တစ်မျိုးရရှိလာတာဖြစ်ပြီးအရာသာပိုကောင်းစေဖို့အတွက်အဲ့ဒီအရည်ကိုမှွေစက်နဲ့နေရောညရောမှွေနှောင်ရင်းစီတွေထဲထည့်ပြီးတင်းစစ်လိုက်ကြပါတယ်ပြီးပြီးဆိုရင်တော့အလုံးကိုပလင်းတွေထဲဖြည့်သွင်းထုတ်ပိုးကြပြီးဖြော်ရည်ပလင်းတွေက gas တွေအတွက်ကတော့ဖြော်ရည်တွေဖြည့်သွင်းပြီးတဲ့မှာဖြော်ရည်ပလင်းတွေကိုကာဗွန်နိုက်အောက်ဆိုက်တွေစားတဲ့ဖိအားပြင်းပြင်းတဲ့ gas တွေကိုဖြည့်သွင်းလိုက်တာဖြစ်ပါတယ်။ဒီလိုမျိုး gas တွေဖြည့်သွင်းပြီးတာနဲ့အပြင်ကိုပြန်မထွက်စေဖို့အဖုံးကိုချက်ချင်းပိတ်လိုက်ပြီးအဲ့ဒီနောက်မှာတော့ပလင်းတွေကိုထုတ်ပိုးရင်းဈေးကွက်ထဲကိုဖြန့်ပြူလိုက်ကြတာလည်းဖြစ်ပါတယ်။ Sulfur Azer Wish ဆက်ပြမှုကတော့အိမ်အများစုမှာအသုံးပြုကြသလို bonus နဲ့ Arido ကလည်းအသုံးများတဲ့တစိုက်တွေဖြစ်ပါတယ်။ဒီတော့တင်တို့ရောအဲ့ဒီစက်ပြမှုတွေကိုဘယ်လိုမျိုးဖန်တီးထားကြသလဲဒီစက်ပြမှုတွေဟာအဝိထေတွေကိုဘယ်လိုနည်းနဲ့တန်းစင်ပြီးသလဲလို့ထင်မိပါသလဲဒီတော့ဒီအကြောင်းအရာကိုစဉ်းစားရမယ်ဆိုရင်တော့စားတွေဟာအဝိရှော့စက်ပြမှုတွေရဲ့အဓိကပါဝင်ပစ္စည်းတစ်ခုလို့ဆိုလာခဲ့ရင်လေတင်တို့လည်းအမ်းတင်သွားနိုင်ပါတယ်ကြားတာကတော့ထူးဆန်းနိုင်ပေမဲ့ဒါဟာအမှန်တကယ်ပဲဖြစ်ပြီးစားတွေကိုအသုံးပြုထားတာကတော့စာမဆိုဒီယမ်ကာရိတ်ပါဝင်တာကြောင့်အဲ့ဒီပါဝင်ပစ္စည်းတွေရဲ့ပေါင်းစပ်မှုအနေထားကိုဟန့်ချက်ညီစေမှာပဲဖြစ်ပါတယ်ဒီတော့အဲ့ဒီအဝိရှော့စက်ပြမှုတွေဟာသူတို့နီးသူတို့ဟန်တဲ့စရုံတွေကအစစ်မြစ်မြစ်ထုတ်ပိုးပြင်ဆင်ကြပေမဲ့ပထမဆုံးလှုပ်ဆောင်ရတာကတော့အလုတ်သမားတွေဟာမှွေစက်ကြီးတွေကိုစားတွေကိုထည့်ပြီးတခြားသောပါဝင်ပစ္စည်းတွေနဲ့ရောသမားမှွေပေးရတာဖြစ်ပါတယ်။အဲ့ဒီနောက်မှာတော့အထဲမှာစားတွေပါဝင်နေတဲ့အညိုရောင်အရည်တမျိုးရရှိလာတာဖြစ်ပြီးအရာဟာအဝိတ်တွေကိုဖြူစင်တန်ရှင်းပေးစေမှာပါ။အဲ့ဒီနောက်မှာတော့ဒီအယောနော်တွေကိုအမြုပ်ထဆေးရည်တွေထည့်ပေးပြီးဒါဟာတင်တို့အနေနဲ့အဝိတ်တွေကိုရှော့ဖို့တဲ့အခါမှာလေစက်ပြမှုတွေပေါ်ထွက်အောင်လှုပ်ဆောင်ပေးနေတာဖြစ်ပါတယ်။နောက်တော့ထင်းရှူစီထမန်ရောနှောရပြမိအရဟအဝိအစားတွေကိုအညစ်အကြေးတွေဖယ်ရှားပေးနိုင်မှာလည်းဖြစ်ပါရင်အဝိရှော့စက်ပြမုတ်ထုတ်လုပ်တဲ့နေရာမှာလည်းဒီအဆင့်တွေပြီးပြီဆိုရင်တော့အမွှေးနဲ့ထပ်ပြီးထည့်ပေးရတယ်လို့နောက်ဆုံးမှာတော့ဂျေးချွတ်စီအစွန်းချွတ်စီစားတဲ့တန့်စင်ပစ္စည်းတွေရောနှောပေါင်းဆက်ပေးရပြီးဒါရီဟာတင်းရဲ့အဝိအစားတွေကအစွန်းထင်းတွေကိုဖယ်ရှားပေးမှာလည်းဖြစ်ပါရင်အဲဒီနောက်မှာတော့ဒီပါဝင်ပစ္စည်းတွေကိုတနအီဝင်းကျင်လောက်ရောမွေပေးရပြီးနောက်တော့အဝိရှော့စက်ပြမုတ်ပြုလုပ်ခြင်းဟာပြီးဆုံးသွားပြီဖြစ်ပါရင်ပြီးပြီဆိုရင်တော့ထုတ်ပုံမှုအဆင့်ကိုပြုလုပ်ရပြီးဈေးကွက်ထဲကိုဖြတ်ဝင်ကြပါရစ်။ကဲဒီတော့တင်တို့လည်းအဝိရှော့ဆက်ပြမှုထုတ်လုပ်ပုံအဆင့်စဉ်ကိုတည်ပြီးကြလောက်ပြီလို့ထင်ပါရစ်။ကဲဒီတစ်ခါမှာတော့ဆက်လက်ပြီးလက်ဖက်ချောက်ပြုလုပ်ပုံအဆင့်စဉ်ကိုကျွန်တော်ပြောပြပေးသွားမှာပါ။တကယ်တော့လက်ဖက်ချောက်ပြုလုပ်ပုံဟာလူအများထင်တာထက်တောင်ပုံမှန်နည်းသေးပြီးပါကစ္စတန်နိုင်ငံကအများစုကတော့တော်ယုံလက်ဖက်တွေကိုမကြိုက်ကြပါဘူး။လက်ဖက်ချောက်အားလုံးထဲမှာတော့ Liptor လက်ဖက်ချောက်ကတော့အကောင်းဆုံးနိုင်ငံတစ်ခုအပါအဝင်ဖြစ်ပြီးပထမဦးဆုံးအနေနဲ့ကတော့ Cine Sax လို့ခေါ်တဲ့လက်ဖက်ပင်ကအရွက်တွေကိုခူးဆွဖို့နဲ့စတင်ပါရယ်။အဲ့ဒီအရွက်တွေကိုစိုက်ခင်းတွေကနေစက်ရုံစီကိုတင်ပို့ကြပြီးအဲ့ဒီနောက်မှာတော့လက်ဖက်ရွက်တွေကိုအချောက်ခံကြရပါရယ်။အဲ့ဒီအချောက်ခံတဲ့နေရာဟာလေနေအောင်တိုက်ရိုက်ကြောက်ရောက်စေဖို့လိုအပ်တယ်လို့အရွက်တွေဟာလေတရက်အကြာလောက်မှပဲ၆သွေးသွားကြပါရယ်။ဒါရီပြီးပြီဆိုရင်တော့အဲ့ဒီအရွက်တွေကိုတင်တော်တဲ့သတ်မှတ်အပူချိန်တစ်ခုမှအပူပေးထားရပြီးဒီအဆင့်ပြီးသွားတဲ့အခါမှာတော့အရွက်ထည်ကအစိုးဓာတ်တွေကုန်ဆင်းသွားပြီပဲဖြစ်ပါရယ်။အဲ့ဒီနောက်မှာတော့ဒီလက်ဖက်အရွက်တွေကိုမီးနဲ့တဖန်အပူပေးရပြန်ပြီးအရွက်တချို့ကိုလည်းတမန်လက်ဖက်ပြုလုပ်ဖို့အတွက်ဖဲထားကြသလိုကြမ်းရှိတဲ့အရွက်တွေကိုတော့လုံးဝမဲသွားတဲ့အထိဆက်လက်ပြီးအပူပေးထားရပါတယ်။အဲ့ဒီအရွက်တွေဟာအရသာပြင်းတဲ့လက်ဖက်ပြုလုပ်ဖို့အတွက်ပဲဖြစ်ပြီးအချိန်ကြာအပူပေးလေလေအရသာပြင်းလေလေပဲဖြစ်ပါတယ်။ပြီးပြီးဆိုရင်တော့အလုတ်သမားတွေကအရွက်တွေကိုအဝိစအိတ်ထဲကိုထည့်ရင်ဆက်နဲ့လှည့်ပတ်ကြိတ်ချေပေးရပြီးအဲ့ဒီနောက်မှာတော့အစိတ်အမုံအဖြစ်ပြောင်းလဲသွားကြပါတယ်။ဒါရီဘီဘီဆိုရင်တော့လေဖီးယား30ဆက်နဲ့တမတ်အည်သွေးပြည့်မီတဲ့အထိထမှန်ကြိတ်ချရပြန်ပြီးအရာတွေဟာသေးငယ်တဲ့အမုံတွေဖြစ်ပြောင်းလဲသွားကြတာပါဘီဘီဆိုရင်တော့အရာတွေကိုထုတ်ပုံးမှုလုပ်ငန်းစဉ်တွေဆက်လက်လှုပ်ဆောင်ရပြီးအဲ့ဒီနောက်မှာတော့ဈေးကွက်တွေကိုဖြန့်ဖြူးရင်းစားသုံးသူတွေစီကိုရောက်ရှိသွားကြပါတော့တယ်
အာလူးကျော်ခေါခရိတ်နဲ့ချီတိုတို့ဟာပါကစ္စတန်နိုင်ငံရဲ့နာမည်ကြီးတရေစာတွေပဲဖြစ်ပါတယ်သူတို့ဟာအစာပြေစရုံနဲ့မကဘဲအရာသာကလည်းစားကောင်းတာကြောင့်လူကြိုက်များတာတော့အံ့ဩစရာမဟုတ်ပါဘူးအဲ့ဒီမုတ်တွေကိုအခြေခံအဖြစ်ပြောင်းမှုအမုတ်တွေကနေပြုလုပ်ထားတာဖြစ်ပြီးပထမဆုံးအနေနဲ့ပြောင်းမှုစီအများပြားကိုစိတ်ဆက်ကြီးတစ်ခုနဲ့စိတ်ချီထည့်ရပါတယ်အဲ့ဒီနောက်မှာတော့ရလာတဲ့၆သွေးနေတဲ့ပြောင်းမှုမုတ်တွေကိုမုံနှစ်ပြုလုပ်ဖို့အတွက်ဒဇေးရေစားတာတွေနဲ့စက်ထည့်ရောမွေရပြီးရလာတဲ့အရောအနှော့ကိုဖျက်ဆက်တဲ့ထည့်သွင်းသေးငယ်တဲ့အစိပ်ပိုင်းတွေဖြစ်ဖြတ်တောက်ပေးရပါတယ်ဒီလိုနဲ့ပဲလိုချင်တဲ့အနေအထားတွေလှည့်ဖြတ်ပြီးပြီဆိုရင်တော့အဲ့ဒီအစိပ်ပိုင်းလေးတွေကိုကြော်လော်ရပြန်ပြီးအဲ့ဒီနောက်မှာတော့မုတ်ချောင်းကြော်လေးတွေရရှိလာကြပါတယ်သူတို့ကြော်လိုက်တဲ့မုတ်သားထဲမှာလည်းတစည်းပါဝင်တာကြောင့်သူတို့ရဲ့မူလအရွယ်အစားထက်နှစ်ဆလောက်ပွာလာကြပြီးအဲဒီနောက်မှာတော့အကျော်ဇက်ထဲကထွက်လာတဲ့မုတ်ချောင်းတွေကိုအနံ့အရသာမုတ်တွေပေါင်းထည့်ရင်စီကြီးတစ်ခုတည်းကိုယောနှောကြရပြန်ပါတယ်။နောက်တော့အရသာမုတ်တွေယောနှောနေတဲ့မုတ်ချောင်းတွေဟာစီကြီးတွေကနေပြန်ထွက်လာပြီးထုတ်ပိုးတဲ့အဆင့်စီကိုရောက်သွားကြပါတယ်။ဒီလိုနဲ့ပဲနောက်ဆုံးမှာတော့ဒီမုတ်ချောင်းတွေအလုံးကိုလုံခြုံစွာထုတ်ပိုးကြပြီးဈေးကွက်ထဲကိုဖြန့်ဖြူးကြတာလည်းဖြစ်ပါတယ်။Red Bull ကဲတ िश ူနေတဲ့တင်တို့ထဲမှာလဲ Red Bull အဖြစ်အချိုရီကိုနှစ်သက်သူတွေပါဝင်ကောင်းပါဝင်မှာပါ Red Bull ဟာကမ္ဘာပေါ်မှာနာမည်အကြီးဆုံးအဖြစ်အချိုရီတွေကတခုအပါဝင်ဖြစ်ပြီးတင်တို့လဲအဲ့ဒါကိုဘယ်လိုမျိုးလုပ်တယ်လဲဆိုတာတွေးမှုကြမှာပါပထမအဆုံးအနေနဲ့ Red Bull အတွက်ပါဝင်ပစ္စည်းတွေကတော့ Caffeine, Tri, Vitamin B အုပ်စုတွေနဲ့တကြားနဲ့ Glucose တို့ပါဝင်တာဖြစ်ပါတယ် Tri ဟာဖြည့်စွက်စာတစ်ခုဖြစ်ပြီးဒါဟာသင်ရဲ့ကြွက်သားတွေကိုလန်းဆန်းတွက်ကြွစေတယ်လို့စိတ်ဖိစီးမှုလျှော့ချပေးပြီးတောက်တုံးသူကိုအားပြည့်တယ်လို့ခံစားစေနိုင်ပါတယ်အဲ့ဒီပစ္စည်းတွေအားလုံးကိုထည့်သွင်းပြီးတဲ့နောက်မှာတော့အထူးဖော်မြူလာတစ်ခုနဲ့တခွဲကန်ထဲမှာရောနှောဖြောဆက်ကြပြီးအဲ့ဒီနောက်မှာတော့ကျွန်တော်တို့တောက်သုံးနေတဲ့အားပြေလန်းစမ်းပြီးအရသာရှိတဲ့ Red Bull အချိုရီကိုရရှိတာပါ Red Bull ဖြောရည်ပူးတွေကိုလောက်ကန်တဲ့အနေအမှာလဲလူတိုင်းကိုလောက်ကန်ခွင့်မပေးဘဲလိုင်စင်ရအထူးကျွမ်းကျင်သူတွေသာဖြောဆက်လောက်ကန်ရပြီးပါဝင်ပစ္စည်းတွေမှွေနှောက်ဖြောဆက်ရင်ရလာတဲ့အရေးကိုတန်ပူးတဲ့ထည့်ကြပါရယ်ဒီ Red Bull အချိုရီကိုထဲတဲ့တန်ဘူးတွေကိုတော့အလူမီနီယံတန်ပြအပါတွေကိုလိုချင်တဲ့အနေထားအရွယ်စားရောက်အောင်ဆက်နဲ့ဖြတ်တောက်ရပါတယ်။ပြီးပြီဆိုရင်တော့ဖြောဆက်တွေကိုဆက်တွေနဲ့တန်ဘူးတွေဖြည့်သွင်းရပြီးအဲ့ဒီနောက်မှာတော့တန်ဘူးတွေကိုအဖုံးပရင်လုပ်ငန်းစဉ်လည်းပြီးဆုံးသွားပြီဖြစ်ပါတယ်။နောက်ဆုံးမှာတော့တန်ဘူးတွေကိုစနစ်တကျထုတ်ပိုးရင်ဈေးကွက်ထဲကိုဖြန့်ဖြူးကြရတာပါ။ဒီလုပ်ငန်းစဉ်ကြီးတစ်ခုလုံးဟာလေလူသားအလုပ်သမားတွေမပါဝင်ကြဘဲဆက်တွေနဲ့ကြီးပဲလှုပ်ဆောင်သွားတာဖြစ်ပြီးဒီလိုမျိုးစနစ်တကျထုတ်လုပ်ခဲ့တာကြောင့်လေ Red Bull အချိုရီဟာကမ္ဘာကျော်နေတယ်လို့ဆိုရရင်လည်းမမှားပါဘူးဟုတ်ကဲ့ပါကျွန်တော်ခုတင်ဆက်ပေးခဲ့တာတွေကတော့ပါကစ္စတန်နိုင်ငံရဲ့နာမည်ကြီးအမှတ်တံဆိပ်တွေကိုစစ်ရုံတွေကဘယ်လိုမျိုးထုတ်လုပ်တယ်လဲဆိုတဲ့အချက်အလက်တချို့ကိုစူးစီးတင်ဆက်ပေးခဲ့တာပါအခုတင်ဆက်ပေးတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးပရိသတ်အနေနဲ့လေထင်မြင်ချက်လေးတွေရှိမယ်ဆိုရင်တော့ comment မှာပါဝင်ဆွေးနွေးပြီးသွားလိုက်ပါအဆုံးထိလိုက်ပါကြည့်ရှုအားပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ